ရှမ်းပြည်နယ်တောင်ပိုင်းလဲချမြို့နယ်မှာလုပ်တဲ့ရွေးကောက်ပွဲမှာရှမ်းတိုင်းသားများဒီမိုကရေစီအဖွဲ့ချုပ် SNLD ကအနိုင်ရခဲ့ပါတယ်။ SNLD ပါတီကဆိုင်းအုပ်ကာကပြိုင်ဘက်ပါတီတွေဖြစ်တဲ့ SNDP ရှမ်းတိုင်းသားများဒီမိုကရက်တစ်ပါတီနဲ့ NLD ကိုမဲအပြတ်အသားနဲ့အနိုင်ရသွားတာပါ။လဲချနယ်မှာမဲပေးနိုင်သူအရေအတွက်4000နီးပါးရှိပေမဲ့တကယ်တမ်းမဲပေးသူကတော့ 12,000 ကျော်ပဲရှိပြီးမဲပယ်က 1,000 ဝန်းကျင်ရှိပါတယ်။လဲချနယ်မှာမဲပေးနိုင်သူအရေအတွက်4000နီးပါးရှိပေမဲ့တကယ်တမ်းမဲပေးသူကတော့ 12,000 ကျော်ပဲရှိပါတယ်။ပယ်မဲက 1,000 ဝန်းကျင်ရှိခဲ့ပါတယ်။လဲချမှာအနိုင်ရတဲ့ SNLD ကိုယ်စားလှယ်ဆိုင်ဥက္ကာကတော့ဒေသဖွံ့ဖြိုးရေးနဲ့ရှမ်းစာပေတင်ကြားရေးအတွက်လှုပ်ဆောင်သွားမယ်လို့ပြောပါတယ်ရှင်။ဟုတ်ကျွန်တော်ကတော့ဒီအတိတ်ကဒေသဖွံ့ဖြိုးတုတ်တဲ့ရည်ရဲ့နောက်ကျွန်တော်တို့ဒီစာပေရှမ်းစာပေတင်ကြားရေးကျောင်းတွင်းမှာလည်းကျောင်းရှင်ပြပမှာတင်ကြားရဲ့ဆန်းစာပြတင်ကြားရေးပေါ်အပိုင်းတွေရဲ့နောက်ကျွန်တော်ဒီမြို့ရဲ့အလိုအချက်ပေါ့လိုအချက်လေးဒီကျွန်တော်တည်တည်ချာချာလေးအတိုင်းအားလိုက်ဆောင်ရွက်ပေါ်မယ်လို့ကျွန်တော်ဆောင်ရွက်ပေါ်မှာကျေးဇူးတင်ပါတယ်မဲပေးပိုင်ဖြစ်ရှိသူအားလုံးကိုကျွန်တော်ဒီနေရာနေကျေးဇူးတင်ပါတယ်လို့ပြောချင်ပါတယ်ဒါကျွန်တော်ဇိုင်ဥက္ကာတယောက်တည်းအောင်နိုင်မှုမဟုတ်ပါဘူး။ကျွန်တော်တို့လဲချ SNLD ရဲ့အောင်နိုင်မှုဖြစ်ပါတယ်။နောက်လဲချမျိုးလဲပြီးပိုင်ခွင့်ရှိသူအားလုံးရဲ့အောင်နိုင်မှုဖြစ်ပါတယ်။နောက်ကျွန်တော်တို့ SNLD ပါတီတစ်ခုလုံးရဲ့အောင်နိုင်မှုဖြစ်ပါတယ်လို့ကျွန်တော်ပြောချင်ပါတယ်။